အဘတ်အိုင်စတိုင်လို့ဆိုလိုက်တာနဲ့ကျွန်တော်တို့အားလုံးသိပ္ပံပညာမှာအရန်တော်တဲ့သူတယောက်လို့ပြင်းမြင်ကြပါလိမ့်မယ်ဒီလိုသားက Quantum Theory of Life Special Theory of Relativity Avogadro's Number အစရှိတဲ့ theory တွေနဲ့အတူသူရဲ့သိပ္ပံပညာကျွမ်းကျင်မှုနဲ့လည်းကမ္ဘာတစ်ဝန်းလုံးကိုပြောင်းလဲပြင်နိုင်ခဲ့ပါတယ်တကယ်တော့အိုင်စတိုင်ကသိပ္ပံပညာမှာရင်ပြည့်စုံတဲ့သူတယောက်မဟုတ်ပဲသူနေထိုင်တဲ့လက်တွေ့ဘဝမှာလည်းပြည့်စုံတဲ့သူတယောက်လို့ဆိုရမှာပဲဖြစ်ပါတယ်အိုင်စတိုင်သေဆုံးတော့လေသူ့အုံနောက်ကိုလီလာဆန်းတက်ဖို့အတွက်ဆိုကဖန်ဘူးလေးအတွင်းမှာ20ထားရှိခဲ့ကြပါသေးတယ်။ဟုတ်ပါတယ်။ဒီလိုလူသားစီကသင်ငန်းစာမယူရင်ဘသူစီကယူရပါမလဲ။ဒါကြောင့်မိတ်ဆွေတို့အတွက်ဉာဏ်ကြီးရှင်အယ်ဘတ်အိုင်စတိုင်မျှဝေပေးသွားတဲ့ဘဝအတွက်အောင်မြင်ရေးနည်းလမ်းအချက်၅ချက်ကိုမျှဝေတင်ပြစီလိုပါတယ်။မိတ်ဆွေအနေနဲ့ကိုလုံးရမယ့်အလုပ်ကိုဖြစ်အောင်လုပ်ပါကိုလုံးရမယ့်အလုပ်ဆိုတာကကိုတကယ်စိတ်တွေကဖြစ်ချင်တဲ့အလုပ်ကိုဆိုလိုချင်တာပဲဖြစ်ပါရင်ကျွန်တော်တို့ကကိုတကယ်ဖြစ်ချင်တာကိုမေ့ထားပြီးဘာတွေလုပ်နိုင်မှမသိဖြစ်နေတတ်ပါရင်ဒါကြောင့်တကယ်ချင်းကိုတကယ်ဘာဖြစ်ချင်လဲဘယ်လိုလူမျိုးဖြစ်ချင်လဲဆိုတာအရင်ဆုံးဖြတ်ဖို့လိုပါရင်ဆုံးဖြတ်ပြီးတာနဲ့တင်တကယ်ဖြစ်ချင်တဲ့အရာကိုစတင်လုပ်ဆောင်ပါမဖြစ်လာမချင်းအကြိမ်ကြိမ်လုပ်ဆောင်ရပါလိမ့်မယ်1902ခုနှစ်မှာအိုင်စတိုင်းကမှတ်ပုံတင်ရုံးမှာအလုပ်တစ်ခုရခဲ့ပါတယ်အိုင်စတိုင်ရဲ့ယုံကလုံဖို့ကံဖက်တွေကအလုတ်ထွက်သွားကြပြီမယ်အိုင်စတိုင်ကတော့ဆက်လုပ်ခဲ့ပါတယ်။ဘာလို့လဲဆိုတော့သူတကယ်ဖြစ်ချင်တဲ့အရာကသူရောက်နေတဲ့နေရာကနေစရမယ်ဆိုတော့သူသိနေလို့ပဲဖြစ်ပါတယ်။အိုင်စတိုင်လိုအသိပညာမြင့်မားသူတစ်ယောက်အတွက်ပပုတ်တင်ယုံဆိုတော့ပြင်စရာကောင်းတဲ့အလုတ်တစ်ခုဖြစ်ပါလိမ့်မယ်။ဒါပေမဲ့အိုင်စတိုင်ကသူလိုချင်တဲ့ဘဝကိုအောက်ခြေကနေစရမယ်ဆိုတာသိတာကြောင့်တဆင်ချင်းပဲတက်ခဲ့ပါတယ်။ဒါကတော့အိုင်စတိုင်ရဲ့စီးမြင်းနံပါတ်1ဖြစ်ပါတယ်။အထမပြောပြခဲ့သလိုပဲတင်းအနေနဲ့ကိုဖြစ်ချင်တဲ့ဒုတိယဖြစ်လာဖို့ကိုတကယ်ပါလို့ချင်တယ်လဲဆိုတာသိနေဖို့လဲလိုအပ်ပါရင်တခါတလေတင်းလောက်နေရာတွေကိုသိနေပေမဲ့တင်းရဲ့အောင်မြင်မှုပန်းနိုင်ကိုတော့မသိပဲဖြစ်နေတတ်ပါရင်မိတ်ဆွေအနေနဲ့ပကြီးပညာကိုကြိုက်နေတတ်တယ်ဆိုရင်ကိုဆွဲတဲ့ပုံရဲ့နောက်ဆုံးဖြစ်လာမဲ့ရလဒ်ကိုသိနေရမှာပဲဖြစ်ပါရင်ဒီလိုပါပဲမိမိဘဝမှာကိုလုံးနေတဲ့အရာတွေရဲ့ဖြစ်လာနိုင်တဲ့ရလဒ်အောင်မြင်မှုပန်းနိုင်ကိုတော့မိမိစိတ်ထဲမှာကြိုတင်သတ်မှတ်ထားဖို့လိုပါလိမ့်မယ်ဒါမှမိမိစူးစမ်းနေတဲ့ကာလတစ်လျှောက်လုံးအာရင်တွေမလျော်နေသွားမှာပဲဖြစ်ပါရင်အိုင်စတိုင်ကမှတ်ပုံတင်ရုံးမှာလောက်ကန်နေရပေမဲ့လည်းသူတကယ်ဖြစ်ချင်တဲ့ယူဝဗေဒပညာရှင်ဆိုတဲ့အချက်ကိုတရက်မှမေ့မထားခဲ့ပါဘူး။ဒါကြောင့်သူကသူ့လိုချင်တာကိုသိနေတဲ့အတွက်ဘယ်နေရာပဲရောက်နေပါစေဘယ်တော့မှလက်မလျော်ပဲဆက်လက်စူးစမ်းသွားနိုင်တာပဲဖြစ်ပါရင်ကျွန်တော်တို့ကကိုလို့ချင်တာသိတယ်ကိုဖြစ်ချင်တာသိတယ်ဆိုရင်တော့နေ့စဉ်လုပ်နေတဲ့အမူအကျင့်တွေကိုပြောင်းလဲဖို့ခက်ခဲပါရင်တဲ့အနေနဲ့ဖြစ်ချင်တာရှိတယ်ဆိုရင်ဖြစ်အောင်လုပ်မှရပါလိမ့်မယ်။ဒါပေမဲ့သင်ကအရင်တုန်းကအမူအကျင့်နဲ့ကိုဖြစ်ချင်တာကိုရအောင်လုပ်လို့မရနိုင်ပါဘူး။ဘာလို့လဲဆိုတော့အရင်တုန်းကအမူအကျင့်ကအရင်တုန်းကဘဝနေထိုင်မှုပုံစံကိုပဲရမှာဖြစ်ပါရင်တဲ့အနေနဲ့ဘဝနေထိုင်မှုအဆင့်ပြောင်းလဲခြင်းနဲ့ဆိုရင်တဲ့အမူအကျင့်တွေလည်းလိုက်ပြောင်းလဲဖို့လိုပါရင်အိုင်စတိုင်ကမပုတ်တင်ရုံးအလုပ်သမားဘဝကနေယူဝဗေဒပညာရှင်တစ်ယောက်ဖြစ်လာတဲ့အခါသူ့ရဲ့အရင်တုန်းကအမူအကျင့်တွေနေထိုင်ပြုမှုပုံတွေကိုအားလုံးပြောင်းလဲခဲ့ပါရင်သူကတိုက်ပန်ယူဆချက်တွေပါရစာရွက်5ရွက်ထုတ်ခဲ့ပြီးဒီစာရီကကဘာကိုပြောင်းလဲခဲ့တဲ့ E = MC2 ကိုဖြစ်လာစေပါတယ်။ဒါကသူရဲ့အမူအကျင့်တွေကိုသူလိုချင်တဲ့ဘဝအနေထားနဲ့လိုက်ဖက်မှုရှိအောင်ပြုမူခဲ့တာဖြစ်ပါတယ်။မိတ်ဆွေတို့အနေနဲ့လည်းကိုလိုချင်တဲ့ဘဝအနေထားနဲ့ကန့်ညီအောင်အမူအကျင့်တွေကိုပြောင်းလဲနိုင်မယ်ဆိုရင်အခုလက်ရှိဘဝအခြေအနေထက်ပိုကောင်းတဲ့နေရာကိုရောက်လာပါလိမ့်မယ်။အိုင်စတိုင်ကယူဝဗေဒပညာရှင်တစ်ယောက်ဖြစ်နေပြီမလဲ။နောက်လေးနှစ်ကြာတဲ့အထိသူရဲ့မှတ်ပုံတင်ရုံးအလုပ်ကိုမထွက်ခဲ့ပါဘူး။သူနားလေသွားတာကအရာအလုံးကသူ့အတွက်ကြီးပဲမဟုတ်ဘူးဆိုတာပါပဲ။သူကယူဝဗေဒပညာရှင်ဖြစ်အောင်ကူညီပေးခဲ့တဲ့အရာတွေကိုပြန်ကူညီပေးတဲ့နယ်ဆိုတာနားလေသွားတာပဲဖြစ်ပါရင်။အဲဒါကြောင့်လဲနောက်လေးနှစ်ကြာအောင်အိုင်စတိုင်ကမှတ်ပုံတင်ရုံးမှာဆက်လက်လုပ်ခဲ့ပါရင်။မိတ်ဆွေတို့အနေနဲ့လဲဘဝအောင်မြင်အောင်ကိုယ်တိုင်စူးစမ်းရတယ်ဆိုပေမဲ့မိမိကိုကူညီပေးခဲ့တဲ့လူတွေကိုလည်းမေ့မထားသင့်ပါဘူး။သင်ဘဝသင်အောင်မြင်မှုဆိုပေမဲ့တင်ကိုကူညီပေးခဲ့တဲ့အရာတွေကိုလည်းကျေးဇူးတင်စရာရှိရင်တင်ပါပြန်လဲကူညီစရာရှိရင်ကူညီပေးရပါမယ်မိမိဘဝအဆုံးမသတ်ခင်ထိကိုဖြစ်ချင်တာကိုလှုပ်သွားလို့ရတာကြောင့်မိမိအနေနဲ့ကျေးဇူးဆက်တင်သူတွေကိုကျေးဇူးဆက်ပါပြန်ကူညီတင်တဲ့သူတွေကိုကူညီပါဘဝမှာအပေးယူမျှရင်အလွန်ပျော်ဖို့ကောင်းတဲ့နေရက်တွေကိုပိုင်ဆိုင်နိုင်ပါပြီအိုင်စတိုင်ကအသက်မသေးခင်ပြင်းထန်တဲ့နေပကောင်းမှုမျိုးကိုကြုံခဲ့ရပါတယ်အဲ့ဒီအချိန်မှာပဲတက္ကသိုလ်တစ်ခုမှစုံမစကားပြောပြီးဖို့ကံလန်လာပါရင်ဒါပေမဲ့အိုင်စတိုင်းကအယမ်းနေမကောင်းဖြစ်နေပါရင်ဒါကြောင့်သူကသူပြောမဲ့စကားတွေကိုစိတ်ယုံအထိတည်သွားပါရင်လူငယ်တွေကိုသူပြောချင်တာနဲ့ပတ်သက်ပြီးတလုံးချင်းခြာရည်ပေးခဲ့ပါရင်ဒါပေမဲ့ဧပြီလ18ရက်နေ့1955ခုနှစ်မှာပဲအိုင်စတိုင်းကကွယ်လွန်သွားခဲ့ပါရင်သူပြောချင်တဲ့စကားတွေကိုကံရင်နဲ့အသက်ထွက်သွားခဲ့တာပါသ
ငယ်ချင်းတို့ရေသူကကဘာကြီးကိုနောက်ဆုံးအနေနဲ့ပြောချင်တာတွေမပြောသွားလိုက်ရပါဘူး။ဒါမဲ့သူကအသက်မထွက်ခင်အထိသူဖြစ်ချင်တာနဲ့သူဘဝအတွက်ရွေးချယ်ထားတဲ့အလုပ်ကိုလုပ်ကိုင်ခဲ့ပါရီ။မိတ်ဆွေတို့အနေနဲ့လည်းမိမိဘဝအတွက်ရွေးချယ်ထားတဲ့အလုပ်ကိုဘာရီပဲဖြစ်နေပါစေဆက်လက်လုပ်ကိုင်ပါ။ဘဝမှာကြာရှုံးမှုတွေနဲ့ရင်ဆိုင်ရရဆိုတာအောင်မြင်သူတိုင်းရဲ့တဘာဝတစ်ခုပဲဖြစ်ပါရီ။တင်အနေနဲ့ယခုကြာရှုံးနေဆိုတာအများအားကြာရှုံးမယ်လို့ဆိုလိုတာမဟုတ်ပါဘူး။တင်ကစံစိုးစားပဲရလိုက်မှတော့တကယ်ကြာရှုံးသွားတာဖြစ်ပါရင်ဘာရီပဲဖြစ်နေပါစေဆက်လက်ကြိုးစားပါအောင်မြင်မှုဆိုတော့တစ်ချိန်ကျရင်ရောက်လာပါလိမ့်မယ်တကယ်ချင်းအခုတင်ဆက်ပေးခဲ့တာကတော့ညံကြီးရှင် Albert Einstein မျှဝေပေးသွားတဲ့ဘဝအောင်မြင်ရေးအချက်၅ချက်ပဲဖြစ်ပါရင်ဒီဗီဒီယိုကမိတ်ဆွေရဲ့ဘဝအတွက်နည်းနည်းလေးပဲဖြစ်ဖြစ်အကျိုးရှိခဲ့မယ်ဆိုရင်ဗီဒီယိုလေးကို Like လေးပေးပြီးနောက်လည်းဒီလိုပဲအောင်မြင်သူတွေအကြောင်းတင်ဆက်တိုင်းဗီဒီယိုတစ်ပုဒ်မှမလွတ်သွားစေဖို့အောင်နာက Subscribe Club လေးကိုပါခောက်သွားလိုက်ပါဗျာကဲတာရသောနေ့လေးတစ်နေ့ပိုင်ဆိုင်ကြပါစေဘဝမှာလည်းအောင်မြင်ကြီးပွားကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရင်နောက်ဗီဒီယိုလေးမှာပြန်ဆုံကြတာပေါ့နော်ဘိုင်ဘိုင်